မင်္ဂလာပါခင်ဗျာ2024ခုနှစ်စက်တင်ဘာလ5ရက်တောက်ကြနေညလွတ်လပ်တဲ့အာရှတန် RFA ရုပ်မြင့်တမ်းကြားအစီအစဉ်တွေကိုအမေရိကန်ပြည်တော်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်တော်ကနေရင်ကျော်ပါကျွန်တော်တို့ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည7:00ခွဲကနေ9:00အထိတင်ဆက်သွားမှာပါဒီအစီအစဉ်တွေကိုပဲနောက်တစ်နေ့မနေ့9:00ခွဲမှာတစ်ချိန်နေ့လယ်7:00မှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေတဲ့အကြောင်းအသိပေးအပ်ပါတယ်ခင်ဗျာဒီကနေ့အတွက်ထူးခြားတဲ့သတင်းတွေစပြီးတင်ပြပေးပါမယ်ခင်ဗျာအစိုးရနဲ့ KAI ကိုကချင်လွတ်မြောက်ရေးအဖွဲ့ရဲ့ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့ကိုယ်စားလှယ်တွေဟာမြကြီးနားမြို့က KAI ကိုဆက်ဆံရေးရုံးမှာဒီကနေ့6ချိန်မြောက်အဖြစ်တွေ့ဆုံဆွေးနွေးခဲ့ပါတယ်။ပြီးခဲ့တဲ့မေလ13ရက်နေ့ကအစိုးရညီညာရေးဖော်ဆောင်ရေးလုပ်ငန်းကော်မတီနဲ့ KAI ကိုကချင်လွတ်မြောက်ရေးအဖွဲ့ခေါင်းဆောင်တွေမြကြီးနားမြို့မှာတွေ့ဆုံဆွေးနွေးခဲ့ပြီးတဲ့နောက်ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့ဖွဲ့ဖို့သဘောတူခဲ့တာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးပွဲမှာတော့တိုက်ပွဲဖြစ်ပွားမှုရှော့ချနိုင်ဖို့နဲ့နှစ်ဖက်တပ်တွေကြားအထင်လွဲတာတွေမရှိဖို့အဓိကထားဆွေးနွေးခဲ့တယ်လို့မြကြီးနားမြို့အခြေစိုက်ညီညာရေးအကျိုးဆောင်အဖွဲ့ PCG ကဦးလမိုင်ခွန်ကြာက RFA ကိုပြောပါတယ်။ဒါပြင်ဒေသတွင်းမျိုးရေးစေဝါပြဿနာတွေစက်တင်ဘာလ1ရက်နေ့ကပြန်လည်တူးဖော်ခွင့်ပြုလိုက်တဲ့ဖားကန့်ကြောက်စိမ့်လောက်ွက်တွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့လည်းသိရပါတယ်။ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့အနေနဲ့တိုက်ပွဲဖြစ်ပွားမှုတွေရော့ကျလာတဲ့အမျှဒေသတွင်းကျန်းမာရေးလူမျိုးရေးကိစ္စတွေကိုညှိနှိုင်းဆောင်ရွက်ပေးသွားမယ်လို့ဆိုပါတယ်။ပြည်ပကညှိနှိုင်းဖြည့်ရှင်အဖွဲ့ကိုအစိုးရကိုယ်စားလှယ်5ဦး KIO ကိုယ်စားလှယ်5ဦးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမြို့မှာတပ်တုတူဖော်ရေးလုပ်ငန်းကြောင့်လမ်းမြေကရာနဲ့ချီပြီးပျက်စီးနေသလိုချောင်းမြောင်းတွေတိမ်ကောလာတဲ့အတွက်နင်နာကြီးပေးဖို့နဲ့တပ်တုတူဖော်ရေးလုပ်ငန်းတွေရပ်တန့်ဖို့ထောင်နဲ့ချီတဲ့လယ်သမားတွေဒီကနေ့ဆန္ဒပြခဲ့ပါတယ်။နန်းခမ်းမြို့နယ်မှာပြီးခဲ့တဲ့3နှစ်လောက်ကတည်းကငွေကဘာကျော်ကုမ္ပဏီကတပ်တုတူဖော်နေပြီးအဲ့ဒီလုပ်ငန်းတွေကထွက်လာတဲ့မြေစာကြောင်းမှုတွေကြောင့်နန်းစလီချောင်းတိမ်ကောလာနေတယ်လို့ဆိုပါတယ်။ဒါပြင်ချောင်းမေးပတ်လည်ကမြေက100လောက်ပျက်စီးနေတယ်လို့လည်းဆန္ဒပြလယ်သမားတွေကပြောပါတယ်။လေသမားတွေကတတုတူဖော်တဲ့လုပ်ငန်းတွေရပ်ပေးဖို့နန်းစလီချောင်းနဲ့ဆဲတွေကိုပြန်လည်ပြုပြင်ပေးဖို့ဆုံးရှုံးသွားတဲ့လမ်းမြေတွေနဲ့တီးနှံတွေအတွက်ရောကြီးပေးဖို့ပျက်စီးသွားတဲ့မြေတွေကိုစိုက်ပျိုးလို့ရအောင်ပြုပြင်ပေးဖို့စတဲ့အချက်တွေကိုတောင်းဆိုခဲ့ပါတယ်။ဒီကနေ့ဆန္ဒပြပွဲမှာနန်းစလီချောင်းပေတလျှောက်မှာရှိတဲ့ဟိုဆိုင်မန်းနောင်မန်ခန့်ပန်ထိုးလေးစတဲ့ကြေးရွာတွေကလေသမား3000နီးပါးပါဝင်ခဲ့ပါတယ်ခင်ဗျာ။တနင်္သာရီတိုင်းတပွဲမြို့မှာမြို့သစ်စီမံကိန်းအတွက်တင်ထားတဲ့ညေက300ကျော်ကိုပြန်ပေးဖို့နဲ့ဖန်ထားတဲ့လယ်သမားတွေပြန်လွှတ်ပေးဖို့အဖမ်းခံထားတဲ့လယ်သမား10ယောက်ရဲ့မိသားစုဝင်တွေဒီကနေ့ဆန္ဒပြခဲ့ပါတယ်။တဝယ်မြို့နယ်ကလေယာဉ်မြေဧက300ကျော်ကိုမြို့သစ်စီမံကိန်းအတွက်ဆိုပြီးပြီးခဲ့တဲ့2011ခုနှစ်မှာတနင်္သာရီတိုင်းအစိုးရကသိမ်းခဲ့တာပါ။အဲဒီနောက်မှာတော့မြေယာရော်ကြီးအဖြစ်တေကောက်ကိုကြက်3သိန်းဒါမှမဟုတ်3ဧကအတွက်ပေ40 60မြေတစ်ကွက်စီပေးခဲ့တယ်လို့သိရပါတယ်။တိုင်းဒေသကြီးအစိုးရကပေးတဲ့အဲဒီရော်ကြီးငွေကိုလက်ခံတဲ့လယ်သမားတွေရှိတယ်လို့လက်မခံတဲ့လယ်သမားအတော်များများလည်းရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇွန်လတရနေ့ကတော့ရော်ကြီးယူမထားတဲ့မြေတွေမှာအာဏာပိုင်တွေကမြေကွက်ဖော်တာကိုတားဆီးခဲ့တဲ့အတွက်နှစ်ဖက်တင်းမာမှုတွေဖြစ်ခဲ့ပြီးဇွန်လ16ရက်နေ့မှာလယ်သမား10ဦးကိုဝတ္တရားနှောက်ယှက်မှုနဲ့ထောင်ဒဏ်3လစီချမှတ်လိုက်တာဖြစ်ပါတယ်။တင်ထားတဲ့လယ်ဧက300ကျော်တဲကဧက100ကျော်မှာတိုင်းအစိုးရဝန်ကြီးတွေနဲ့ဝန်ထမ်းအင်အားတွေပုဂ္ဂလိကစေယုံတယုံတည်ဆောက်ထားတယ်လို့လည်းသိရပါတယ်။ပြည်တော်စုလွှတ်တော်ကအတည်ပြုထားတဲ့အမျိုးသားပညာရေးဥပဒေကိုပယ်ဖျက်ပြီးအသစ်ပြန်လည်ရေးဆွဲပေးဖို့တောင်ကူခရိုင်ကျောင်းသားများတမကအဖွဲ့ဝင်တွေကဒီကနေ့တောင်ကူတက္ကသိုလ်ရှင်းမှာဆန္ဒပြခဲ့ပါတယ်။အမျိုးသားပညာရေးဥပဒေကိုဆရာမတွေကျောင်းသားတွေပြည်သူကိုယ်စားလှယ်တွေနဲ့ဆွေးနွေးညှိနှိုင်းပြီးပြန်လည်ရေးဆွဲပေးဖို့တောင်းဆိုခဲ့တာဖြစ်ပါတယ်။လက်ရှိရေးဆွဲရတဲ့အမျိုးသားပညာရေးဥပဒေမှာတော့ကျောင်းသားတမကနဲ့ဆရာမတမကတွေကိုတရားဝင်ဖွဲ့စည်းခွင့်ပြဋ္ဌာန်းမထားတဲ့အပေါ်ကန့်ကွက်တဲ့အကြောင်းကိုလည်းဆန္ဒပြကျောင်းသားတွေကပြောပါတယ်။အမျိုးသားပညာရေးဥပဒေကိုပြီးခဲ့တဲ့ဇူလိုင်လ31ရက်နေ့ကပြည်သူ့လွှတ်တော်ကအတည်ပြုလိုက်တာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းမန္တလေးမုံရွာတဝဲစကိုင်းနဲ့တကုံတက္ကသိုလ်တွေကကျောင်းသားတက်မကအဖွဲ့ဝင်တွေဟာအဲ့ဒီအမျိုးသားပညာရေးဥပဒေကိုဆန္ဒပြကန့်ကွက်ခဲ့ကြပါတယ်။မန္တလေးမြို့ကတက္ကသိုလ်တွေမှာတရားခွင်လက်တွေ့တရုတ်ပြတင် जा ပေးမှုနှစ်ပေါင်း30ကျော်ပျောက်ကွယ်သွားခဲ့ရာကဒီကနေ့ရတနာပုံတက္ကသိုလ်မှာပြန်ပြီးလက်တွေ့တင် जा ခဲ့ပါတယ်။ဒီအကြောင်းကိုတော့ကျွန်တော်တို့ဖွဲ့သားကိုခင်မောင်စိုးမင်းဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာ။မန္တလေးရတနာပုံတက္ကသိုလ်ကကျောင်းသူကျောင်းသားတွေကိုတရားခွင်နဲ့ပတ်သက်ပြီးတရုတ်ပြသင်ခန်းစာပြုလုပ်တာဖြစ်ပါတယ်။အဲဒီလိုတရုတ်ပြသင်ခန်းစာကိုတော်ဝင်ဥပဒေအတိုင်ပင်ခံအဖွဲ့ကရတနာပုံတက္ကသိုလ်ဥပဒေပညာဌာနနဲ့ပူးပေါင်းပြီးလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ကိုမျိုးမင်းတို့ကဒီအိမ်ကိုရခဲ့ရတယ်။အခြေအနေဖြစ်ပါ။ဒါအရင်တုန်းကတော့ကျွန်တော်တို့ကလွန်ခဲ့တဲ့စေဇူးနဲ့တစ်ခုလောက်အထိကဒီဥပဒေပညာသင်ကြားရေးမှာဒါတွေကမလုပ်ဖြစ်ခဲ့ဘူးပေါ့အချိန်လေးအကြောင်းကြောင်းအခုတော့
ဒီပြောင်းလဲလာတဲ့ပညာရေးစနစ်နဲ့အညီနောင်ဝင်လဲကျွန်တော်တို့ဒါစင်ဆက်မပြတ်လုပ်သွားဖို့အစီအစဉ်ရှိပါတယ်အခုလောလောဆယ်တော့သူတို့ဒါသေုပ်ပြတော့နောက်ပိုင်းဆိုသူတို့ကိုယ်တိုင်ဒီမော့ထရိုင်ရယ်ဆိုတဲ့တရားစီရင်မှာသူတို့ကိုယ်တိုင်ဟိုပါဝင်ပြီးတော့မှဆောင်ရွက်ကြမှာပါဒီကနေ့တင်ကြားခဲ့တဲ့တရားခွင်လက်တွေ့သင်ခန်းစာဟာပြင်ဦးလင်မြို့မှာအမှန်တကယ်ဖြစ်ပွားခဲ့တဲ့ပြစ်မှုတစ်ခုဖြစ်ပါတယ်တရားရုံးကိုဥတိုက်လျှောက်ထားတရားစွဲခဲ့တဲ့အမှုတစ်ခုရဲ့စစ်ဆေးပုံစစ်ဆေးနည်းအစအဆုံးကိုတရားခွင်မှာလက်တွေ့သရုပ်ပြတာဖြစ်ပါတယ်။ဒီကလေးတွေလက်တွေ့နဲ့ TOD နဲ့လက်တွေ့ဒီတက်ကတူကတော့ကျွန်တော်တို့ဒီဥရေပညာတွေသင်ပေးမှာပေါ့။အဲ့ဒီ TOD နဲ့လက်တွေ့စစ်ထားနဲ့ပေါ့မှရတာဒါဆောင်ပညာလိုပါပဲ။ဟောက်ဆင်းပြတဲ့ကျန်တဲ့ခွဲစိကူတာဒါတို့လုံးမှရတယ်လို့ဒီမှာလည်းပဲအမှုစစ်တပ်ဆေးတပ်မှဒီဟာလို့ရတာဆိုတော့ဒီ TOD နဲ့လက်တွေ့ပေါင်းဆက်တဲ့နည်းပါနံပါတ်1နေရာကျွန်တော်တို့ဟာစာတွေ့တင်ထားတဲ့ဟာတွေကိုဒီတရားခွင်မှာဘယ်လိုလက်တွေ့ကျင့်သုံးနေဆိုတဲ့ဟာကတော့နံပါတ်1ရတယ်။နောက်ပြီးတော့ဒီတရားတွေမှာဘယ်လိုတွေရှောက်လဲရတယ်ဘယ်လိုတွေဘယ်လိုဝါဟာတွေအသုံးပြုရဲနောက်ပြီးတော့ဘယ်လိုစမီးရဲဘယ်လိုမျိုးဟာလေအဲ့ဒါတွေအကုန်လုံးကိုတရားလေးအခုလက်တွေ့မြင်တာတော့ကျတော့လုပ်ငန်းခွင်အတိတ်ကြုံကြိုပြီးတော့ရလို့ဖြစ်တာပေါ့။ရင်ကဥပဒေကြောင်းသားတွေကိုလက်တွေ့သရုပ်ပြတင်ကြားမှုတွေမရှိခဲ့ပေမဲ့စရုဒ္ဓနှစ်နဲ့မဟာရန်ကြောင်းသားတွေကတော့တရားရုံးတွေကိုကိုနီကိုဟန်နဲ့တွားရောက်လေ့လာကြတာတွေရှိတယ်လို့သိရပါတယ်ခင်ဗျာဒါကတော့ RFA 1.0 သာကိုခင်မောင်စိုးမင်းတင်ပြသွားတာပါမြန်မာနိုင်ငံမှာလက်ရှိအချိန်ထိကားစီးရေ3သိန်းကျော်တင်သွင်းခဲ့ပြုခဲ့ပြီးအဲဒီကနေအခွန်ငွေ7,900,000,000ရရှိခဲ့တယ်လို့စီးပွားရေးနဲ့ကုသန်းကြောင်းဝယ်ရေးဝန်ကြီးဦးဝင်းမြင့်ကပြောပါတယ်ကချင်ပြည်နယ်မြจีนားမြို့မှာဒီကနေ့ပြုလုပ်တဲ့ဒေသခံတွေနဲ့စီဝိုင်းလုပ်ငန်းရှင်တွေနဲ့တွေ့ဆုံပွဲမှာဦးဝင်းမြင့်ကအခုလိုပြောလိုက်တာပါ။ကချင်ပြည်နယ်ကလုပ်ငန်းရှင်တွေအတွက်လိုအပ်တဲ့လုပ်ငန်းလိုင်စင်တွေရှောက်ထားနိုင်ဖို့အတွက်မြจีนားမြို့မှာစီဝိုင်းနဲ့ကုသရေးဝန်ကြီးဌာနရုံးွယ်ဖွင့်လှစ်သွားမယ်လို့လည်းဝန်ကြီးဦးဝင်းမြင့်ကပြောပါတယ်။စီဝိုင်းနဲ့ကုသရေးဝန်ကြီးဦးဝင်းမြင့်ဟာမနက်ဖြန်မှာတော့တရုတ်မြန်မာနယ်စပ်မှာရှိတဲ့ကုန်သွယ်ရေးစခန်းတစ်ခုကိုတွားရောက်လေ့လာမယ်လို့သိရပါတယ်။ဒီကနေ့တွေ့ဆုံပွဲကိုမြจีนားမြို့ကန်တွေလုပ်ငန်းရှင်တွေနဲ့နိုင်ငံရေးပါတီကကိုယ်စားလှယ်တွေစုစုပေါင်း400နီးပါးလောက်တက်ရောက်ခဲ့ပါတယ်ခင်ဗျာ။စကိုင်းတိုင်းကမ်းလူမျိုးနယ်ကမြေသိန်းခန့်လယ်သမားအကျဉ်းသား56ယောက်ကိုဟန်သာဝရီဦးဝင်းတင်ဖောင်ဒေးရှင်းကငွေကြေးထောက်ပံ့ကူညီသွားမယ်လို့သိရပါတယ်။လယ်သမားအကျဉ်းသား56ယောက်အတွက်ထောက်ပံ့ငွေ23သိန်းကျော်ပေးဖို့စီစဉ်ထားတယ်လို့ဦးဝင်းတင်ဖောင်ဒေးရှင်းကော်မတီဝင်ဦးကျော်အောင်က RFA ကိုပြောပါတယ်။ဒါ့အပြင်အချင်းကျနေတဲ့ Unity Journal သတင်းတော်တွေနဲ့ Democracy ရဲ့စင်စက်မပြတ်လှုပ်ရှားမှုအဖွဲ့ကကိုထင်ကျော်တို့ကိုလည်းထောက်ပံ့ဖို့အစီအစဉ်ရှိရလို့ဆိုပါတယ်။နိုင်ငံရေးအကျဉ်းသားဟောင်းတွေချိုးတက်တဲ့စာနယ်ဇင်းသမားတွေရဲ့ကျန်းမာရေးနဲ့ဆေးဝါးကုသရေးအတွက်ပြည်တွင်းအလှရှင်တို့ရဲ့အကူအညီနဲ့ဦးဝင်းတင်ဖောင်ဒေးရှင်းကုသိုလ်ပြုဆေးကမ်းတစ်ခုကိုအခုလကုန်ကစပြီးဖွင့်လှစ်ဖို့စီစဉ်နေတယ်လို့လည်းသိရပါတယ်ခင်ဗျာ။ကမ္ဘာတစ်လောက်ကအသက်မပြည့်သေးတဲ့အမျိုးသမီးငယ်တန်း120လောက်ဟာလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုခံခဲ့ရတယ်လို့ UNICEF ကကုလသမဂ္ဂကကလေးငယ်များရံမှုအဖွဲ့ကပြောလိုက်ပါတယ်။ဒါဟာအသက်20ယောက်အမျိုးသမီး10ယောက်မှာတစ်ယောက်နှုန်းလိမ်ပိုင်းအကျန်းဖက်မှုခံရတဲ့သဘောဖြစ်တယ်လို့ဆိုပါတယ်။စာတင်ကြောင်းတွေ၊နေအိမ်တွေနဲ့လူမှုအတိုင်းဝိုင်းတွင်ကလေးငယ်တွေအကျန်းဖက်ခံရမှုနဲ့ပတ်သက်လို့ UNICEF အဖွဲ့ကမနေ့ကထုတ်ပြန်လိုက်တဲ့ Hidden in Plain Sight မြင်ကွင်းအောက်မှာပျောက်ကွယ်နေခြင်းလို့အမည်ပေးထားတဲ့အစီရင်ခံစာမှာအခုလိုဖော်ပြလိုက်တာပါ။ကမ္ဘာနိုင်ငံပေါင်း190လောက်ကအချက်လက်တွေအဖြစ်ပြက်တွေကိုမှတ်တမ်းတင်လာတဲ့ဒီအစီရင်ခံစာမှာကလေးငယ်တွေပေါ်လိမ်ပိုင်းအကျန်းဖက်မှုတွေအပြင်အနိုင်ကျင့်တာတပ်ဖြတ်တာပဒံတစရိုက်နှက်အဖြစ်ပေးတာစတဲ့အကြံဖတ်မှုတွေကိုနိုင်ငံအလိုက်စီးရင်စရာတွေနဲ့ဖော်ပြထားပါတယ်။2012ခုနှစ်အတွင်းတပ်ဖြတ်ခံရမှုတွေကြောင့်တေဆုံးတဲ့အသက်20ယောက်ကလေးငယ်တသိန်းနီးပါးထဲမှာအရှေ့အာရှနဲ့ပစိဖိတ်ဒေသက8000ကျော်ပါဝင်ပြီးအဲ့ဒီထဲမှာမြန်မာနိုင်ငံကအများဆုံးဖြစ်တယ်လို့ဆိုပါတယ်။ဒီအစီရင်ခံစာပါကိန်းဂဏန်းအချက်လက်တွေဟာစိတ်မသက်သာစရာဖြစ်ပေမဲ့ဒီကိစ္စတွေကိုဖြေရှင်းမှာပဲကလေးငယ်တွေပေါ်အကြံဖတ်မှုကိုအပြစ်လို့မယူဆတဲ့သဘောတွေကိုပြောင်းလဲနိုင်မှာဖြစ်တယ်လို့UNICEF အဖွဲ့ရဲ့အမှုဆောင်ညွှန်ကြားမှုကသတိပေးပြောဆိုလိုက်ပါတယ်ခင်ဗျာ။ဒီညအတွက်သတင်းကဏ္ဍကိုဒီများနဲ့ရနာခွင့်ပြုပါခင်ဗျာ။ RFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။မကြခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေဆက်ပြီးတင်ဆက်သွားပါမယ်။ကျွန်တော်တို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8:00နာရီခွဲကနေ9:00နာရီအထိညစဉ်ထုတ်လွှင့်ပေးနေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာ။
RFA ရုံးမြင့်တန်ကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။အခုအစီအစဉ်ဒုတိယပိုင်းမှာပထမဆုံးအနေနဲ့အပတ်စဉ်တောက်ကြနေတိုင်းတင်ဆက်နေတဲ့မမတ်သားသားစကားများအစီအစဉ်ထုတ်လွှင့်ပေးပါမယ်။ကျွန်တော်တို့ဝိုင်းတော်သားကိုကျော်မင်းထွန်းကအစီအစဉ်တင်ဆက်တာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါခင်ဗျာ။မြန်မာဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံတွေမှာဂျီဟတ်မွတ်စလင်အစွန်းရောက်လှုပ်ရှားမှုတွေတိုးချဲ့လုပ်ကိုင်မှုအတွက်အဖွဲ့အစည်းတစ်ခုကိုအိန္ဒိယအတိုက်ခွဲထဲမှာအသစ်ဖွင့်လှစ်လိုက်ပြီလို့အယ်ခိုင်ဒါအကြမ်းဖက်အဖွဲ့ခေါင်းဆောင်အယ်ဇာဝါဟီရီကကြေညာလိုက်ပါတယ်။ဘာသာရေးအစွန်းရောက်အကြမ်းဖက်လှုပ်ရှားတဲ့ဂျီဟတ်အင်တာနက်စာမျက်နှာတွေမှာပြောကြားတဲ့55မိနစ်ရှိတဲ့ဗီဒီယိုမိန့်ခွန်းမှာမစ္စတာဇာဝါဟီရီကအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ဖိနီအဇူဖူအီလ်မွတ်စလမီနဖီလ်အာလမ်အာမတန်وفي شبه القارة الهندية خاصة بفضل الله سبحانه قيام فرع جديد لجماعة قاعدة الجهاد وهو انديا دائنگ دلاما شيره مسلمين ကိုတစုတပေါင်းနဲ့ဖြစ်အောင်အိန္ဒိယနိုင်ငံအာတန်ဂူဂျရက်နဲ့ကက်ရှမီးယားပြည်နယ်တို့အပြင်မြန်မာပြည်အနောက်ဖက်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့ကိုအဓိကပြစ်မှတ်ထားပြီးလှုပ်ရှားသွားမယ်လို့မစ္စတာအယ်ဇာဟာရီဟီယာပြောတော်တာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာရှေ့လာမယ့်2015ခုနှစ်ရွေးကောက်ပွဲကိုတရားမျှတမှုရှိရှိနဲ့ကျင်းပပြုလုပ်ပြီးလူနည်းစုတိုင်းရင်းသားတွေကိုသူတို့လိုအပ်တဲ့ကာကွယ်စောင့်ရှောက်မှုတွေပေးသွားရင်ဂျာမနီနိုင်ငံအနေနဲ့စီးပွားရေးအကူအညီပံ့ပိုးမှုတွေတိုးမြှင့်ပေးသွားမှာဖြစ်တဲ့အကြောင်းဂျာမနီဝန်ကြီးချုပ်အင်ဂျလာမာကဲကပြောလိုက်ပါတယ်။သမ္မတဦးသိန်းစိန်နဲ့စက်တင်ဘာ3ရက်နေ့ကဂျာမနီနိုင်ငံဘာလင်မြို့တော်မှာတွေ့ဆုံဆွေးနွေးပြီးပူးတွဲသတင်းစာရှင်းလင်းပွဲမှာဂျာမန်ဝန်ကြီးချုပ်ကအခုလိုပြောလိုက်တာဖြစ်ပါတယ်။Die Frage der Beistandspflicht für die baltischen Länder anbelangt, so gehen wir davon aus, dass die Souveränität dieser Länder gewahrt wird. Aber မြန်မာနိုင်ငံဟာတိုင်းဒေသလူမျိုးတွေအများကြီးနေထိုင်တဲ့နိုင်ငံဖြစ်ပြီးစီးပွားရေးဖွံ့ဖြိုးမှုရှိနိုင်ဖို့ငြိမ်းချမ်းရေးကအရေးကြီးတဲ့အကြောင်းငြိမ်းချမ်းရေးရှိနိုင်ဖို့ဆိုရင်လူမျိုးစုတွေအပေးအယူလုပ်မှုတီးခတ်မှုတွေရှိဖို့လိုကြောင်း Mrs. Markey ကပြောကြားသွားတာဖြစ်ပါတယ်ခင်ဗျာ UNFC ကနေအစင်လာနဲ့ဩဇာကြီးမာတဲ့ KN မျိုးသားအစည်းအရုံး KNU အဖွဲ့ဝင်ဖြစ်ကနေနှုတ်ထွက်ခဲ့တာဟာအဖွဲ့ဖွဲ့စည်းပုံပြင်ဆင်ရေးမှာသဘောထားမတိုက်ဆိုင်တဲ့အတွက်ဖြစ်တယ်လို့ KNU ဗဟိုလုံမှုဆောင်ကော်မတီဝင်ဖရိုဒေးဗစ်သားကပြောကပြောလိုက်ပါတယ်။ထိုင်းနိုင်ငံချင်းမိုင်အစည်းအဝေးပြီးစက်တင်ဘာ1ရက်နေ့ကအခုလိုပြောလိုက်တာဖြစ်ပါတယ်။ UNFC ရဲ့အခြေခံဥပဒေကိုပြန်လည်ပြီးတော့သုံးသပ်တယ်ပြင်ဆင်တယ်။အဲဒီမှာသူတို့အနေနဲ့ကဖြည့်ဆွတ်ချင်တာလေးတွေအပြင်းစင်ညာလေးတွေကိုအဲ့ဒါကိုပြန်ပြီးတော့ဆွေးနွေးဖို့လိုတယ်ဆိုပြီးတော့ထွက်သွားရင်းဖြစ်ပါတယ်။ဟိုပြန်လာမှာပါ။သုံးဖို့လဲညာအကြောင်းကြားမှာပေါ့လေ။ KNU ဘိုလ်လုံးမှုဆောင်ဖွဲ့ဝင်တူဖြစ်တဲ့ဖရိုမန်းကြီးမောင်ကတော့ UNFC ရဲ့ Federal တပ်မတော်ဖွဲ့စည်းရေးတောင်းဆိုမှုဟာမြန်မာလွန်ပြီးနိုင်ငံရေးရာတွေးဆောင်ဆွေးနွေးရေးဦးစားပေးရမယ့်အချိန်စစ်ရေးကိုဦးစားပေးလွှမ်းတာဟာငြိမ်းချမ်းရေးနဲ့ယုံကြည်မှုတည်ဆောက်ရေးကိုထိခိုက်စေကြောင်းစက်တင်ဘာ3ရက်နေ့တို့ပြည်တွင်းသတင်းစာတစ်စောင်နဲ့မေးမြန်းချက်ပါပြောကြားလိုက်ပါတယ်။ဒါအပြင် UNFC ရဲ့ဖွဲ့စည်းပုံမှာအစိုးရနဲ့ဆွေးနွေးတဲ့အခါတဖွဲ့ချင်းနဲ့မတွေ့ရဘဲ UNFC အောက်ကနေတစုတစည်းတည်းတွေ့ရမယ်ဆိုတဲ့ကိစ္စမှာ KNU နဲ့သဘောထားကွဲလွဲခဲ့တယ်လို့လည်းသူကပြောပါတယ်။ဒါပေမဲ့ UNFC အဖွဲ့ဝင်အဖြစ်ကရက်ဆိုင်တဲ့အတွက်အစိုးရနဲ့အပြစ်ခံရက်ဆိုင်ဆွေးနွေးနေတဲ့ NCCD အဖွဲ့ဆွေးနွေးပွဲအပေါ်မှာရောတိုင်းရင်းသားတပ်ပေါင်းစုတွေပေါ်မှာပါထိခိုက်မှုမရှိဘူးလို့လည်းဖရိုမန်းကြီးမောင်ကပြောကြားခဲ့ပါတယ်ခင်ဗျာ။အခုတစ်ပတ်တည်းမှာထူးထူးခြားခြားသတိထားမိတဲ့ဇာတ်ရည်ထဲမှာရွှေရောင်နဂါးတွေနဲ့စီမီပူဇော်နေလို့ဆယ်ယူဖို့ကြံ့ကြာနေတယ်ဆိုတော့ဓမ္မစရီခေါင်းလောင်းနောက်ဆက်တွဲပြောကြားချက်လည်းပါဝင်ပါတယ်။ရန်ကုန်မြစ်တော်မှာရှာဖွေနေတဲ့ဓမ္မစရီခေါင်းလောင်းကိုဓမ္မစရီခေါင်းလောင်းရှာဖွေရေးအဖွဲ့ကတွေးဆထားတဲ့အရာဟာတန်စီပိုင်းတစ်ခုမဟုတ်ပဲဓမ္မစရီခေါင်းလောင်းကြီးဟုယူဆရကြောင်း၄-၅ရက်ကြာရင်ထူးခြားနိုင်ကြောင်းရှာဖွေရေးခေါင်းဆောင်ဦးစံလင်းရဲ့ပြန်ကြားရေးအဖွဲ့ဝင်ဦးကြည်ဝင်းကပြောကြားလိုက်ပါတယ်။ဓမ္မစရီခေါင်းလောင်းတွေးထားပြီလို့ကြေညာပြီးရှင်းရမြောက်နေမှာတွေ့ထားတာဟာတန်စီပိုင်းတစ်ခုသာဖြစ်တယ်လို့သတင်းတွေထွက်ပေါ်ပြီးသတင်းမီဒီယာတွေကမေးမြန်းရမှာအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ဒီခေါင်းလောင်းကြီးလို့ယူဆတဲ့အရာကိုတမ်မလီဂျိုးတွေနဲ့ခြိတုံနေပြီးဆယ်ယူဖို့ဆက်လက်စ조사နေကြောင်းလည်းပြောကြားတယ်လို့ပြည်တွင်းသတင်းမီဒီယာတွေမှာဖော်ပြထားပါတယ်ခင်ဗျာ။အခုတစ်ပတ်တည်းထူးခြားတဲ့နောက်ထပ်အကြောင်းအရာတစ်ခုကတော့ Miss Asia Pacific War ပြဿနာနဲ့ပတ်သက်လို့ပြောဆိုကြတဲ့ဇာတ်ရည်ဖြစ်ပါတယ်။တကောလုံး Plastic Surgery လုပ်ပြီးတော့ Sponsor ရှာခိုင်းတာစပွန်ဆာအဖွဲ့အစည်းတွေကလုပ်ငန်းရှင်တွေကိုအဖော်လုပ်ပေးဖို့ခိုင်းစီတာတွေအကြောင်းကိုရီးယားနိုင်ငံတွေပြန်လာခဲ့တာဖြစ်ပြီး Miss Asia Pacific World Organization အနေနဲ့သူနဲ့မြန်မာနိုင်ငံကိုတရားဝင်တောင်းပန်မှသာတရဖူပြန်အပ်မယ်လို့အသက်15နှစ်သာရှိသေးတဲ့ Miss Asia Pacific World အလမဲ့အဖြစ်ကဖယ်ရှားခံခဲ့ရတဲ့မေးမြန်းတော့ပြောလိုက်ပါတယ်။စက်တင်ဘာ2ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောလိုက်တာဖြစ်ပါတယ်။သူတို့ကနေပြီးတော့သူတို့အမအမီးမပါလို့ပုံချပြီးတော့
မြန်မာနိုင်ငံကိုချုပ်ချစီတဲ့အကြာရီနဲ့နိုင်ငံတကာကိုဖျက်နေအတွက်သူတို့ရှိရတောင်းပန်စာလိုချင်ပါတယ်အဲ့လိုမျိုးတမီးကိုမြန်မာနိုင်ငံကိုမြန်မာနိုင်ငံဒုတိယတောင်ထိနေတဲ့တောင်းပန်စာပေးမှသာဒီခရောင်းမြန်မာနိုင်ငံသက်ဆိုင်ရာလူကြီးတွေအရှိပါတယ်ဒီခရောင်းသူတို့ပြန်ပေးမယ်လို့မိပြောကြချင်ပါတယ်ရှင်တချိန်တည်းမှာလည်းကိုရီးယားက Miss Asia Pacific World အစည်းအဝေးတွေကလည်းတရဖူပြန်သိမ်းဆီးရေးအတွက်မေးမြန်းမှုကိုတောင်းပန်မှာမဟုတ်ဘဲတရဖူခိုးယူတဲ့အမှုနဲ့ရဲကိုတိုင်ကြားသွားမှာဖြစ်တဲ့အကြောင်းစက်တင်ဘာ3ရက်နေ့ညနေပိုင်းကပြောလိုက်ပါတယ်။ဒါအပြင်ဒေါ်လာ3,000,000တရဖူပြန်ရရေးအတွက်တရားစွဲဆိုတာတွေလှုပ်ဆောင်သွားမယ်အကြောင်းပွဲစီစဉ်သူတွေက Korea Times သတင်းစာမှာပြောကြားထားပါတယ်။အခုတော့မမသားသားစကားများစီစဉ်ရလောက်ပါပြီခင်ဗျာ။ကြည့်ရှုနားဆင်ကြသူအားလုံးကိုကျေးဇူးတင်ပါတယ်။ကိုကြောင်မင်းတို့အစီအစဉ်ဆက်တဲ့မမသားသားစကားများအစီအစဉ်ကိုကြည့်ရှုခဲ့ရတာဖြစ်ပါတယ်။အခုဆက်ပြီးသတင်းဆောင်မတစ်ပုဒ်ကိုထုတ်လွှင့်ပေးပါမယ်။ပြည်တွင်းကရေနံနဲ့သဘာဝတန်ငွေလောက်ွက်တွေကိုကွင်းစင်းလေ့လာထားတဲ့အစီရင်ခံစာတစ်စောင်ကို MCRB ကမြမစည်းဝါးရေးကဏ္ဍတာဝန်ယူမှုရှိစေရေးအထောက်အကူပြုဌာနကမနေ့ကထုတ်ပြန်လိုက်ပါတယ်။အဲ့ဒီအစီရင်ခံစာနဲ့ပတ်သက်ပြီးရန်ကုန်မြို့မာဘန်နုလလမ်းတော်ကပန်ဆိုရန်ပကြီးပြကန်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ RFA သတင်းတော်မဝင်မာထွန်းဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာ။အစီရင်ခံစာထဲမှာပြည်တွင်းကရေနံနဲ့သဘာဝတန်ငွေလောက်ွက်တွေကိုလောက်ကင်ခွင့်ရထားတဲ့လုပ်ငန်းရှင်တွေဟာဒေသခံတွေနဲ့ထိတွေ့ညှိနှိုင်းမှုအားနည်းတာလုပ်ငန်းအတွက်ရယူတဲ့မြေဧရိယာတွေနဲ့ပတ်သက်ပြီးပိုင်ဆိုင်မှုအရှုပ်ရှင်စစ်ဆေးမှုအားနည်းတာတွေရှိတယ်လို့ထောက်ပြထားပါတယ်။အများတို့အပြင်ဒီနိုင်ငံမှာ company တွေအတွက်ပါပဲဖြစ်ဖြစ်ဒါစကြယေဖြစ်ဖြစ်ဒါဟိုတာတူရှာပွဲဖြစ်ဖြစ်ဒီဟာဘာနာဖြစ်ဖြစ်မြေကိစ္စအရှုပ်ဆုံးနော်ဒါတို့အတူတူto due diligence လို့ရတယ်သူကနောက်တစ်ခုလူရင်းနဲ့တော်တော်များများနဲ့ဆွေးနွေးရတယ်ဒါအရှိန်အပေါ်မှာပဲမူတည်လို့မရပါဘူးအစိုးရဘက်မှာပဲမူတည်လို့မရပါဘူးသူကတကယ်ဒီ data science လူရင်းနဲ့ပြောပြီးတော့သူကပြောရတယ်ဒီမြေကအရင်တော့ကဘယ်လိုသုံးလဲအဲ့ဒီဟာမျိုးတွေလို့ရတယ်မြန်မာနိုင်ငံရဲ့တယံဇာတ24ရေလုပ်ငန်းတွေဟာတိုင်းဒေသလူမျိုးတွေနဲ့ပြိပခဖြစ်ပွားရာနေရာတွေနဲ့နှီးဆက်နေတာကိုတွေ့ရှိရပြီးတယံဇာတခွဲဝေယူရေးကြောင့်လည်းပြိပခတွေဆက်လက်ဖြစ်ပွားနေတာမျိုးဖြစ်နိုင်တယ်လို့အဲ့ဒီအစီရင်ခံစာထဲမှာဖော်ပြထားပါတယ်။ဒါအပြင်ပြည်တွင်းပြည်ပလုပ်ငန်းရှင်တွေစိတ်ဝင်စားကြတဲ့ရေနံနဲ့သဘာဝတန်ငွေလုပ်ငန်းတွေအတွက်အစိုးရအနေနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဥပဒေကိုစနစ်တကျပြဋ္ဌာန်းဖို့လိုအပ်တယ်လို့ထောက်ပြလိုက်ပါတယ်။မြန်မာနိုင်ငံမှာပေါ်ပေါ်ဝင်ချင်းတဲ့ပေးရဲ့ဥပဒေနောက်ပြီးတော့လူမှုရေးဘာဝေးရေးဥပဒေတဲ့ဆိုတော့ဟာလင်းမှု gaps အများကြီးရှိတယ်နော်ဒါ modern law တွေတိတ်မရှိသေးဘူးအခုပေါ်ပေါ်ဝင်ချင်းနဲ့တိတ်နေဥပဒေတစ်ခုရှိတယ်ဒါပေမဲ့ဒီ ESIA environmental social impact procedures အစိုးရမထိုးရသေးဘူးနောက်ပြီးတော့သူတို့ standards ဥပမာစံနှုန်းတွေဆိုလို့ရှိရင်ဒီ EA နဲ့ပတ်သက်တဲ့နောက်ပြီးတော့ဟိုကိုယ်လေ emission ရဟာမျိုးတွေဟို phone တွေ dust တွေနောက်ပြီး noise တွေအဲဒီဟာမျိုးတွေ standards မရှိသေးဘူးရနနတဘာဝတန်ွေအစီရင်ခံစာကိုထုတ်ပြန်ရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးအခုလိုရှင်းပြခဲ့ပါတယ်။ကျွန်တော်ကဒီစီးပွားရေးလုပ်ငန်းဌာနနဲ့ပတ်သက်ပြီးတော့ဒီဘယ်လိုစိုးရိမ်တရားမှုတွေရှိနိုင်တယ်လဲ၊တောင်းကြတဲ့အမှုတွေရှိနိုင်တယ်လဲ၊အထူးသဖြင့်ဒီလူအဖွဲ့အစည်းပေါ်မှာပေါ့နော်။လူအဖွဲ့အစည်းနဲ့ဆိုင်တဲ့ဘယ်လိုတရားမှုတွေရှိနိုင်တယ်လဲဆိုတော့ကျွန်တော်တို့လေ့လာချင်တယ်။အဲ့ဒီလိုလေ့လာချင်အပြင်ကျွန်တော်တို့ကဒီဘယ်လိုစိုးရိမ်တရားမှုတွေရှိတယ်ဆိုလို့ရှိရင်ဘယ်လို short term လဲ။ကောင်းကျိုးတရားမှုရှိတယ်ဆိုလို့ရှိရင်ဒီလိုဒီထက်ပိုပြီးတော့ပြန်ပေါ်အောင်ကောင်းမွန်လုပ်နိုင်မယ်ဆိုတာမျိုးကျွန်တော်တို့ကဒီတုံးမြင့်မှုတွေကိုရည်ရွယ်ပြီးတော့လည်းဒီစီရောလုပ်တာဖြစ်ပါတယ်အစိုးရက2013ခုနှစ်ကနေ2014ခုနှစ်အတွင်းရေနံနဲ့သဘာဝတန်ငွေလုပ်ငန်းတွေအတွက်ကုန်းတွင်းလောက်ကွက်16ကွက်နဲ့ကမ်းလွန်လောက်ကွက်20ကွက်ကိုနိုင်ငံတကာနဲ့ပြည်တွင်းကုမ္ပဏီတွေကိုလုတ်ကင်ခွင့်ချထားပေးခဲ့ပါတယ်။မြမစီးပွားရေးကဏ္ဍတာဝန်ယူမှုရှိစေရေးအထောက်အကူပြုဌာန MCRB ကဒီအစီရင်ခံစာရရှိဖို့အချိန်တစ်နှစ်ကြာအတွင်းရေနံလုပ်ငန်းဆောင်ရွက်နေတဲ့နေရာ6ခုမှာစစ်တမ်းကောက်ယူမှုပြုလုပ်ခဲ့ပြီးအစီရင်ခံစာရေးသားခဲ့တာလို့သိရပါတယ်ရှင်။RFA ရုပ်မြင်သံကြားအစီအစဉ်တွေကြီးရှုနေရတာဖြစ်ပါတယ်။ပြည်내နဲ့တိုင်းအသီးသီးမှာရှိတဲ့88မျိုးဆက်ငင်းကြိုင်းနဲ့ပွင့်လင်းလူဖွဲ့စည်းရုံးကမြို့သမီးတွေရဲ့နိုင်ငံရေးစွမ်းရည်မြင့်တင်ဖို့အတွက်9ရက်ကြာသင်တန်းတို့တစ်ခုကိုသင်ငန်းကျောင်းမြို့နယ်ကြက်ကဆန်ဓမ္မပိယသာသနာရိပ်သာမှာဒီကနေ့စတင်ကျင်းပနေပါတယ်။ဒ
ဒီတင်နာနဲ့ပတ်သက်ပြီး88မျိုးဆက်အဖွဲ့ရဲ့အမျိုးသမီးရေးရာဒုတိယတာဝန်ခံမမီမီကို RFA သတင်းတော့ကိုမျိုးစော်ကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာအခုမမီမီတို့ဒီ88မျိုးဆက်နေနေနဲ့ပွင့်လူအဖွဲ့စီရာဒီအမျိုးသမီးတွေနိုင်ငံရေးဆွမ်းဆောင်ရေးမြင့်တင်ရေးတင်နယ်ပေးနေလို့သိရပါတယ်ဘလို့ရည်ရွယ်ချက်တွေနဲ့မမီတို့ဒီတင်နာကိုလုပ်ဖြစ်လာလဲမသိခင်ဗျာအဲကျွန်တော်တို့88မျိုးဆက်ကဒီမြန်မာတနိုင်ငံလုံးမှာနေမှာလူလူဆက်ဆက်ရေးယုံနေအားလုံးပေါင်း100ကျော်လောက်ရှိပါတယ်အဲ့တော့အဲ့ဆက်ဆက်ရေးဌာနခွဲတွေကနေပြီးတော့အဲ့မှာပြည်သူလူထုကိုပေါ့နော်နေဒေသခံတွေကိုအကူအညီပေးနေတဲ့အမျိုးသမီးတွေအနေနဲ့ဥပဒေရေးရာဘိုင်းနေမှာရောနောက်ပြီးတော့ဒီမှာပေါ့နော်ဒီနိုင်ငံရေးရာတည်တည်တိုက်တာတွေကိုလည်းသိရှိသွားအောင်သူတို့ရဲ့ဆွမ်းရည်ကိုအဓိကမြင့်တင်ပေးခြင်းနဲ့အဲရည်ရွယ်ချက်လည်းပါသလိုနောက်ကျမတို့ဒီအမျိုးသမီးဌာနအနေနဲ့လည်းမြန်မာနိုင်ငံလုံးမှာရှိတဲ့အမျိုးသမီးတွေနဲ့ချိတ်ဆက်ပြီးတော့အမျိုးသမီးဆိုင်ရာကိစ္စတွေရောအခြားသောပေါ့နော်ပြည်သူလူထုရဲ့ကိစ္စတွေကိုပါအင်အားကောင်းကောင်းနဲ့အမျိုးသမီးတွေပေါင်းမှုကောင်းကောင်းနဲ့ဆောင်ရွက်နိုင်အောင်ရည်ရွယ်ပါတယ်ဒီတနက်မှအဓိကဘာတွေများသင်ကြားပေးဖို့ရှိလဲတနက်ကအလုံးပေါင်းတနက်ကာလ5ရက်ကြာပါတယ်အဲ့5ရက်မှာဆိုရင်လူခွင့်ရေးဆိုင်ရာတွေနော်ဥပဒေပိုင်းဆိုင်ရာတွေနောက်ပြီးတော့ transition နဲ့ justice ပေါ့နော်ဒီအပြောင်းလဲကာလမှာတရားမျှတမှုဆိုင်ရာကိစ္စတွေနောက် gender တွေအဲနောက်ပြီးတော့တခြားအမျိုးသမီးနဲ့တည်တည်တိုက်တိုက်တဲ့ကိစ္စတွေပေါ့နော်။နောက်ပြီးတော့ဒီ constitution နေနဲ့ပတ်သက်ပြီးတော့ကိုလည်းလက်ရှိလွှတ်တော်မှာတာဝန်ဆောင်ရွက်နေတဲ့ဒီလွှတ်တော်ကိုယ်စားလှယ်တွေကိုပါဖိတ်ကြားပြီးတော့ဒီမှာဆွေးနွေးပွဲတွေလုပ်သွားမှာဖြစ်ပါတယ်။နေရနေလာတက်တဲ့အမျိုးသမီးတွေရောဒီသူတို့တက်ဆိုင်ရနေပေမှာအမျိုးသမီးရေးရနေကိစ္စတွေပတ်သက်တာပဲဖြစ်ဖြစ်တခြားလူမှုရေးလုပ်ငန်းလုပ်ဆောင်တာပဲဖြစ်ဖြစ်ပေါ့နော်။ဘာတွေများအခက်ခဲရှိတယ်ဘာတွေများအဟန့်တားတွေရှိနေတယ်လို့မိမိတို့ပြောတာမျိုးရှိတယ်မသိခင်ဗျာ။များသောအားဖြင့်တော့ဟိုနေကအမျိုးသမီးတွေကခါတလေကြလို့ရှိရင်အမျိုးသားရဲ့ရင်မောင်တန်းပြီးတော့လှုပ်တဲ့အခါမှာပေါ့နော်။အမျိုးသမီးတွေအပေါ်မှာဒီများသောအားဖြင့်ပေါ့နော်အထင်သေးတယ်ပေါ့နော်အမျိုးသမီးတွေဒါမိန်းကလေးတွေမလုံနိုင်ပါဘူးဆိုပြီးတော့အဲ့လိုမျိုးဟာမျိုးလေးတွေရှိတယ်လို့နောက်တစ်ခုကကြတော့လေဥပဒေရာဘိုင်းနေမှာလေအမျိုးသမီးတွေက volunteer လိုက်လုပ်ပေးတယ်ဆောင်ရွက်ပေးတယ်ဒါပေမဲ့အဲ့ဒီအပေါ်မှာပေါ့နော်အမြင်မကြည်နေမှုလေးတွေပေါ့နော်အဲ့ဒါမျိုးတွေရှိတဲ့ခါကျတော့နေမှာဒီ volunteer လိုက်လုပ်နေမျိုးသမီးနေနေရတော့ညသောအဖြစ်တရားရုံးနေမှာ volunteer လိုက်လုပ်တဲ့ခါမှာဥပဒေရာဘိုင်းနေကိုပို့ပြီးတော့တည်တည်နေဆိုပြီးတော့ကျွန်တော်တို့တွေးမိပါတယ်အဲ့အတွက်ကြောင့်မလို့ဒါဥပဒေရာဘိုင်းကိုထည့်သွင်းထားတာပါမမီမီတို့ဒီ88မျိုးဆက်ငင်းငိမ့်နဲ့ပွန်နေလူဖွဲ့စီမျိုးသမီးရဲ့ဌာနအနေနဲ့ရောပါလီမန့်အခုလက်တော်လှုပ်ဆောင်နေရမှရှိတယ်အခုလက်ရှိမှာဆိုလို့ရှိရင်ကျမတို့ဒီတရားရုံးမှာရင်ဆိုင်နေတဲ့အထူးသဖြင့် rape case တွေပေါ့ rape case မှာတောင်မှအသက်မပြည့်ပဲနဲ့စော်ကားခံရတဲ့ကလေးတွေပေါ့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့လည်းတရားရုံးဌာနမှာရှိတဲ့ဥပဒေအရာရှိတွေနဲ့ရောတိုင်ပင်ပြီးတော့သက်ဆိုင်ရာဒေသမှာရှိတယ်ပေါ့နော်အုပ်ချုပ်ရေးဖွဲ့တွေအဲဥပဒေအရာအဖွဲ့တွေနဲ့တိုင်ပင်နေနောက်ပြီးတော့ဒေသခံပြည်သူတွေနဲ့တိုင်ပင်ပြီးတော့လက်ရှိအဲ့အမှုတွေကိုအကူအညီပေးနေတယ်နောက်ပြီးတရားရုံးတွေရဲ့တရားစီရင်စနစ်ကိုဝင်ရောက်ဆက်ဖက်ခြင်းတော့မရှိပါဘူးဒါပေမဲ့ကျမတို့တရားစီရင်ရေးကိုမှန်ကန်တဲ့တရားစီရင်ရေးဖြစ်အောင်ကျမတို့စောင့်ကြည့်နေနေထားရလည်းရှိပါတယ်ဟုတ်ကဲ့အဲ့လိုမျိုးလှုပ်ဆောင်တဲ့ခါမှာထူးတခြားဗာလီမြန်တွေ့ကြုံရတာမျိုးရှိတယ်တရားရုံးတွေကိုသွားပြီးတော့လှုပ်တဲ့ခါမှာများသောအားဖြင့်ဒီတရားရုံးမှာရှိတဲ့ဥပဒေအရာရှိတွေဥပဒေပဲဆိုင်ရာဒီဝန်ထမ်းတွေကအကူအညီပေးကြတာများပါတယ်အဲကြကြနေတဲ့အမှုတွေလည်းအတူပူးပေါင်းဆောင်ရွက်ခြင်းအားဖြင့်ပေါ့နော်အမှုတွေလည်းမှန်ကန်ကန်နဲ့မြန်မြန်ဆန်ဆန်ဆေးသွားနိုင်တာကိုတွေ့ရပါတယ်ဒီမှာနိုင်ငံပေါ်ပေါ့နော်လက်ရှိဒီအမျိုးသမီးအမျိုးသားခွဲခြားဆက်ဆံမှုအနေထားကတကယ်ပဲဖြစ်နေပြီလားနောက်တစ်ခုကဖြစ်နေရဆိုလို့ရှိရင်ဘယ်နေရာတွေမှာအဓိကဖြစ်နေတယ်ဆိုတာမမီးဘလို့သုံးသပ်လာမသိခင်ဗျအဲရုပ်တဲ့အပေါ်အရန်ကြည့်မယ်ဆိုလို့ရှိရင်တော့ဒါကျမတို့ခွဲခြားဆက်ဆံခြင်းမခံရဘူးဆိုပေမဲ့ဥမာပညာရေးဘက်မှာကြည့်မယ်ဆိုလို့ရှိရင်ဒါပညာရေးကိုပေါ့နော်အမျိုးသမီးတွေဆိုလို့ရှိရင်ဗနက်မှတ်မှာပေါ့နော်ယောက်ျားလေးဆိုရင်လည်းဗနက်မှတ်မှာဆိုရဲအမျိုးခွဲခြားခြင်းရှိမယ်နောက်ပြီးတော့ဒီ constitution နဲ့မှာကိုရိုင်းကလည်းဟိုမြည်သူမဆိုဒီအလုပ်ကိုလုပ်ခွင့်ရှိတယ်ဆိုပေမဲ့လည်းအစိုးရဝန်ထမ်းတွေနဲ့ပတ်သက်ပြီးတချို့နေရာမှာအမျိုးသားများနေတာသက်ဆိုင်တော့ဆိုရဲအဲ့လိုမျိုးပေါ့နော်ဒီအမျိုးသမီးတွေရဲ့စွမ်းရည်ရှိရင်ရှိသလောက်လုပ်ခွင့်မရတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးလည်းကျမတို့တွေ့ရပါတယ်88မျိုးဆက်အမျိုးသမီးရေးရာဌာနအနေနဲ့ရောရှစ်လျှောက်ဗာလီမြန်လှုပ်ဆောင်သွားဖို့ရှိလဲမသိခင်ဗျာဒီတင်းတန်းမတိုင်မီကလည်းကျွန်တော်တို့ချိတ်ဆက်ဆောင်ရွက်နေတာရှိပါတယ်အမျိုးသမီးဌာနတည်တံ့ရဲလို့လည်းမဟုတ်ပါဘူး88မျိုးဆက်မှာဌာန12ခုရှိတယ်အဲဒီဌာန12ခုမှာလည်းဥမာအလုပ်သမားရေးရာဘက်တွေလက်သမားရေးရာဘက်တွေမှာလည်းအမျိုးသမီးတွေရှိတယ်လူခွင့်ရေးမှာလည်းအမျိုးသမီးတွေရှိတယ်အဲ့လိုပဲ peace နဲ့ပတ်သက်တဲ့တိုင်းရင်းသားနဲ့ငြိမ်းချမ်းရေးမှာလည်းလူခွင့်ဟိုပါမဟုတ်နော်အမျိုးသမီးတွေရှိတယ်အဲ့တော့ရှိတဲ့အခါကျတော့အဲ့ဒီအမျိုးသမီးတွေနဲ့လည်းကျွန်တော်တို့ချိတ်ဆက်ပြီးတော့နေရာတိုင်းကဏ္ဍတိုင်းမှာအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်အမျိုးသမီးတွေဝင်ရောက်လှုပ်ဆောင်နိုင်အောင်ကျွန်တော်တို့ချိတ်ဆက်ပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်လို့ဒီမှာရှိတဲ့အခုနောက်ပိုင်းမှာလည်းအမျိုးသမီးစွမ်းရည်မှုသင်တန်းနေနောက်ပြီးတော့ဒီထက်စွမ်းပေါ့နော်တည်တည်တည်ထိုက်တဲ့နိုင်ငံရဲ့ပတ်သက်တဲ့အတိုင်းပြည်မှာရှိတဲ့ဖြစ်ပွားလာတဲ့ခြေအနေနဲ့ပတ်သက်တဲ့တည်တည်တည်ထိုက်တဲ့သင်တန်းတွေကိုလည်းတတ်နိုင်တယ်လို့ကျွန်တော်တို့ဖွင့်နေသွားမှာပါအခုဒါကတော့ဒါပထမဆုံးအနေနဲ့ကျွန်တော်တို့အမျိုးသမီးဌာနကဖွင့်နေလို့ဆိုပေမဲ့နောက်ပိုင်းနေမှာကျွန်တော်တို့ကိုယ်တိုင်လည်းနေဒီမှာတွားရောက်ပြီးတော့အဓိကသင်တန်းဖွင့်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်ပေါ့ပါပါပေါ့နော် awareness ပုံစံမျိုးအပြန်အလှန်ဆွေးနွေးတဲ့ပုံစံမျိုးတချို့ဆိုရင်ကျွန်တော်တို့ကဒါဟိုဒီမှာဆိုရင်သင်တန်းဆရာတွေဆိုစာတွေ့ရှိပြီ
ေမဲ့တကယ်တည်းအခုလာပြီးတက်တဲ့အခုဒီမှာတက်တဲ့အမျိုးသမီးတွေဟာဘာမှမသိနားမလဲတဲ့အမျိုးသမီးတွေတော့မဟုတ်ဘူးလေဒီမှာဆောင်ရွက်နေရဖြစ်တဲ့အကြောင်းမလို့တို့မှကအတွေ့အကြုံတွေရှိတယ်သင်ခန်းစာတွေရှိတယ်အဲ့ဒါကိုကျမတို့ကအပြန်လဲဖလှယ်ပြီးတော့ကျမတို့နှစ်ဖက်ပေါ့နော်အကျိုးရှိရှိသုံးချသွားမှာပါဟုတ်ကဲ့မမီးခင်ဗျာ RFN နဲ့ကျေးဇူးအများကြီးတင်ပါတယ်ကဲကျမကျေးဇူးတင်ပါတယ်အခုဆက်ပြီးရှန်တိုင်းသားဘာသာအစီအစဉ်ထုတ်လွှင့်ပေးပါတော့မယ်ကြားပြရွေးကောက်ပွဲမဝင်ရင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီတွေဖျက်သိမ်းခံရမယ်ဆိုတဲ့ဥပဒေကြောင့် SNLD ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ကအခုလ2014ကြားပြရွေးကောက်ပွဲမှာဝင်ဖို့စီစဉ်နေတဲ့အကြောင်းမြန်မာဘာသာစာတမ်းထိုးတင်ပြထားတာကြည့်ရှုရမှာပါခင်ဗျာမိုင်ဆုံခါပင်းနောင်ဖူပန်แห้งငေါဟန်စင် TV RFI ฝ่ายใต้ดังเซ็ง ในวงวางในคอมมิตี้การเลือกตั้งลงบองจึงออกหมายมีมาว่าปฏิการเมืองซื้อต่างหมายฟังไว้ดังเซ็งป้อมเข้าปังเดือดตั้งซ้อมสองเฮงไป14ในจึงเดถูกญาติซื้อปาร์ตี้8วันในเลงงงุ้นเดโมคราซีซื้อคือได้ SNLD ปาร์ตี้โฮซื้อเด็บตัดตัดได้เข้าปังเดือดตั้งซ้อมวันในคาออเมื่อไม่มีไปออกมาแดปาร์ตี้โฮซื้อเด็บตัดไว้ว่าเดตัวเองเอาลายจองเดจังมุ่นมีเปิงเอาปึ้งเมืองสองเฮงไป8จองปังเลือกตั้งแลบเดมีลองเพ่งเป้งเป็นถ้ำซื้อในเสจังเดแตบตัดว่าเดเข้าอําเข้าปังเลือกตั้งซ้อมสองเฮงใบ14เลดังปังเลือกตั้งสองเฮงใบ15กุ้ยกาไม้มีซ้ำออกมาว่าป้อมเข้าเลือกตั้งเดถูกหมดซื้อปาร์ตี้ในแลกาเดเลยเข้าเลือกตั้งปังเลือกตั้งซ้อมยาวในผู้นำหน้ากูลองปาร์ตี้โฮซื้อใจนุดลานในหนังไหนตั้งซื้อในแลไปเอเล็กชันนะ2เพียง14เนี่ยมี4ตีเนาะในเมืองใต้เนี่ยเอากําเข้าเอาเนี่ยเนาะเย้าเสมันเข้าสีเต้า2เพียง15ในเด้ที่เข้าปอยลึกเนี่ยแตบตัดไว้อย่างนั้นเนาะเกมมันอยู่ในเขามันเป็นเอาเขาว่าเนี่ยเป็นเปลี่ยนฝนขอยเอา2เพียง14ไปแล้วเช่นเนาะแต่เขาก็อับไหลนะเมื่อก่อนย้อนโกตุ้มตื้อดับหอมโฮมปาร์ตี้ใต้เลยจังเลยแตบตัดว่าเตอําเข้าเลือกตั้งซ้อมเลือกตั้งซ้อมในปาร์ตี้โฮซื้อเดอันเขาแค่เข่งพองแตนสีตีนังวันไหนอ่อพองแตนสีตีนังในเมืองไต้อันเป่าไว้ในแดเป็นพองแตนสภากวนเมืองเจเวงนำคำหนึ่งเกาะพองแตนสภาเจเมืองเขตเลือกตั้งหมายสองเจเวงตาคิเล็กหนึ่งเกาะเขตเลือกตั้งหมายสองเจเวงตั้งย่านหนึ่งเกาะและดังเขตเลือกตั้งหมายหนึ่งเจเวงเมืองยองหนึ่งเกาะกุ้ยกาปาร์ตี้โฮซื้อเต็บตัดว่าเดเข้าปังเลือกตั้งซ้อม2เฮงไป14วันในเซตาอําหมายถึงว่าปาร์ตี้โฮซื้อย่อมหัดเปิงเอาปึ้งมึง2เฮงไป8ลุงใจนุดหือจันยนต์เว้นซับแรงนี่หนังไหนอันเฮาค่ะอัน2เฮง8ได้เฮากําครับกันนะเฮากําแม่นใส่กันแล้วเนาะอันเฮาคําครับนี่เป็นตอนกะอันกาเลยคิดซ้อมนี่มันเป็นตอนกันนะปังเลือกตั้งซ้อมเตอันจัดเฮ็ดในเหลือนวมบาจำเดเซียงในวันในเซตาต่อถึงย่ำเหลียวลงบองจึงย่างไปปืนเผาเป็นตั้งการงงวนเดโมคราซีเจอเคยได้ SNLD ในยื่งอันตาดีซับแรงในเซียนตังและยื่งหมายปาดีตาดีส้นตุ่มตอนตะเขาเลือกตั้งสองแห่งใบ15ในเซย่ำเหลียวเอ็นอันเดปืดลุ่มแผลในเมืองใต้48เอ็ดตีวันในคาอရှန်တိုင်းသားဘာသာအစီအစဉ်ကိုကြည့်ရှုခဲ့ရတာဖြစ်ပါတယ်ပရိသတ်များခင်ဗျာကျွန်တော် RFA ရဲ့ရုံးမြင်သားရအစီအစဉ်တွေကိုအချိန်တိုးချက်ပြီးထုတ်လွှင့်ပေးနေပါတယ်ညဘက်၈နာရီခွဲမှာပုံမှန်ထုတ်လွှင့်နေတဲ့အစီအစဉ်ကိုနောက်တစ်နေ့မနေ့9နာရီခွဲမှာတစ်ချိန်နေ့လယ်တနာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေပါတယ်ဒီအစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ AsiaSat 7 Jodu နဲ့ New Sky Jodu တွေကနေဖမ်းယူကြည့်ရှုနိုင်ပါတယ်ခင်ဗျာဒီညအတွက် RFA ရုံးမြင်သားရအစီအစဉ်တွေလည်းဒီမှာရင်ရနာပါပြီကြည်ကြတဲ့ပြိသက်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့ညဖြစ်ပါစေခင်ဗျာ